မြန်မာနိုင်ငံအတွင်းကမ္ဘာကပ်ရောဂါ COVID-19 ဖြစ်ပွားမှုနှေးစင်တဲ့အမျှအမြင့်တက်နေရာမှာရောဂါပိုးတွေ့ရှိသူမရှိသေးပဲတခုတည်းကြန့်ရှိနေတဲ့ကယားပြည်နယ်မှာအောက်တိုဘာလ15ရက်နေ့မှာတော့ပထမဆုံးအနေနဲ့သူနာပြုတ်တဦးမှာကိုရိုနာဗိုင်းရပ်စ်ရောဂါပိုးတွေ့ရှိခဲ့ပါတယ်။ရန်ကုန်ကနေသူနာပြုတ်သင်္นานတက်ပြီးပြန်လာတဲ့သူနာပြုတ်တဦးကိုကွာရန်တင်းဝင်ရကနေစစ်ဆေးခဲ့ရမှာပိုးတွေ့ရှိခဲ့တာပါ။သူနာပြုတ်တယောက်ပေါ့လေ။သူကရန်ကုန်မှာသူနာပြုတ်ကိုလာတင်နန်းဒီကအစိုးရကလွတ်တဲ့တင်နန်းပေါ့အဲ့ဒါတော့တက်ပြီးပြန်လာနေမှာ6ရက်နေ့ဆယ်လပိုင်း6ရက်နေ့မှာပြန်လာတယ်ဂိတ်မှာတွားပြီးကြိုရတာပေါ့ကြိုတော့ကလင်းနေရောက်တွားကြိုတယ်ကြိုပြီးတော့ပညာရေးကောလိပ်ကျူစင်တာကိုပို့ထားတယ်ပေါ့အဲ့လိုကနေပြီးမှဆော့ယူပြီးတဲ့ခါကျတော့ဆက်လိုက်တဲ့အခါမှာဒါမင်းကသူ့အတွက် positive ဆိုတဲ့အဖြစ်တွေ့ရတာပေါ့ကယားပြည်နယ်အတွင်းပြည်လမ်းသူတွေကို quarantine center တွေကိုပို့ဆောင်ပေးနေတဲ့ချွေလိုက်ကောကယားပရဟိတအသင်းကသူနာပြုတ်နဲ့အနီးကပ်ထိတွေ့ခဲ့သူ2ဦးကိုလည်းရောဂါပိုးစစ်ဆေးနေပြီးပိုးတွေ့ရှိမယ်ဆိုရင်အဲ့ဒီပရဟိတအဖွဲ့က6ရက်ခန့် quarantine ဝင်ရမှာဖြစ်ပါတယ်သူနဲ့ထိတွေ့ခဲ့တဲ့အသင်းသားကတော့တိုက်ရိုက်ထိတွေ့မှုဆိုရင်တော့သွားကြည့်ထားတဲ့ကလေးနှစ်ယောက်ပဲရှိတယ်ပေါ့သူတို့စီမှာ positive ဆိုလို့ရှိရင်တော့သိချပါတယ်ကျွန်တော်တို့အပေါ်မှာရှိတဲ့ဒီဖွဲ့ထားတဲ့အဖွဲ့ A ပေါ့နော်အဖွဲ့ A က6ရောက်စလုံးဒါဝင်ရဖို့ရှိပါတယ်လက်ရှိယောဂပိုကူးစက်ခံထားရသူကိုလွိုက်ကော်မြို့ဂရေ900ပြည်သူ့ဆေးရုံကြီးမှကုသပေးနေပြီးလူနာရဲ့အခြေအနေကောင်းမွန်နေတယ်လို့လွိုက်ကော်ပြည်သူ့ဆေးရုံကြီးကုသရေးနှင့်ပြည်သူ့ကျန်းမာရေးဦးစီးဌာနမှူးဒေါက်တာထေးလွင်ကပြောပါတယ်ဟုတ်ပါတယ် positive တောက်တွေ့ပါတယ်လွိုက်ကော်ဆေးရုံမှာညကြောင်းပြီးတော့နေပါတယ်ယောဂလည်းပါမှဟိုလက္ခဏာမရှိပါဘူးစားရမှာလား။ကယားပြည်နယ်မှာနေထိုင်တဲ့လူဦးရေ3သိန်းလောက်သာရှိပြီးလူနေကျဲပါပေမဲ့အခုလိုယောဂါပိုးစတင်တွေ့ရှိခဲ့တာကြောင့်ဒေသခံတွေဟာယောဂါပိုးကူးစက်ခံရမှနဲ့ပတ်သက်ပြီးစိုးရိမ်မှုတွေရှိနေကြတာဖြစ်ပါတယ်။ဘာလို့စိတ်ထဲကမကောင်းဘူးပေါ့။ကယားပြည်နယ်မှာပိုးတွေ့ရဆိုတာကိုယ်ခင်းသင့်တဲ့နေရာဆိုပြီးတော့အခုလိုအထက်ဘက်မှာနေတွေ့ရဆိုတော့စိတ်မကောင်းဒါပေမဲ့ဒီတစ်ယောက်နဲ့ပဲပြီးစေချင်တယ်။လူလည်းပျောက်ပါသေးပေါ့။ယောဂဘူကောက်ဘူဆင်းမှာစိုးရင်စိတ်ရှိတာပေါ့ဒါဟိုဟာယူတယ်တကယ်နိုင်ငံတကာမှာဒီကာကွယ်သေးမှမထောက်နိုင်လေတာစိုးရင်စိတ်ရှိပြရပဲလေဒီမော့ဆိုမြို့ကနေလွိုက်ကောမြို့တိရိမင်္ဂလာဈေးမှာဈေးလာရောက်တဲ့ဒေါ်မေရီကတော့သူ့ရဲ့စိုးရင်စိတ်ကိုအခုလိုပြောပါတယ်ဈေးလာရင်းနဲ့မနဲ့စောစောစီမဆီဈေးစီးပိန်ဈေးတွေကတောက်ခိုက်ခါကြတော့ဒူနာရီချီပူရဲမကြောက်ဘူးလားတဲ့လက်တွေဆေးကြဆိုးဦးတဲ့ဆေးကြောက်တဲ့ဆိုရင်ရတဲ့တို့ကြပြန်ချိုးချောင်းဆိုးမလားရင်ကြမလားတာမျိုးဒါစိတ်ကူးရင်ရတဲ့ဆက်ဆက်ရောက်ချင်းမှယောဂမဝင်အောင်ပဲစိတ်ကကူးရင်ဆိုရင်ရတဲ့မြန်မာနိုင်ငံမှာအောက်တိုဘာလ15ရက်ည7နာရီအထိကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရတနင်္ဂနွေလုံးမှာ COVID-19 အတည်ပြုလူနာ 32,352 ဦးရှိပြီး 14,900 ဦးဆေးရုံစင်းခွင့်ရရှိက965ဦးသေဆုံးခဲ့ပြီးဖြစ်ပါတယ်ရှင်။